အားလုံးပဲမင်္ဂလာပါ YES Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီကနေ့မှာတော့ YES Channel ကနေပြီးတော့လူငယ်တွေအတွက်တီးသက်မေးခွန်းလေးစီစဉ်ထားပါတယ်ကဲဘယ်လိုမေးခွန်းတွေလဲစလိုက်အောင်မင်္ဂလာပါညီမရေမင်္ဂလာပါကိုတို့က YES Channel ရပါမေးခွန်းလေးမေးချင်လို့ပါဟုတ်ကဲ့ပါအခု Sex Education နဲ့ပတ်သက်ပြီးတော့ online မှာလည်း trend ဖြစ်နေတယ်အဲ့ဒီပေါ်ညီမဘယ်လိုမြင်မိလဲမသိဘူးအဲ့ဒါတင်ကျောင်းမှာတင်တယ်မတင်ဘူးလားမေးရပုံစံဟုတ်တယ်ညီမရေညီမတို့တော့တင်တယ်လို့ထင်တယ်ပေါ့နော်အဲ့ဒါကြတော့လူတိုင်းတည်ထားတင်နေရဒါမှဆောင်းရန်ရှောင်းရန်နေတည်မယ်ပေါ့နော်ဘာလို့ဆိုမိန်းလေးတယောက်ဆိုပဲချင်းပြိုဖို့ဝင်လဲတည်ရမယ်ဘယ်လိုမျိုးကာကွယ်ရမလဲတည်ရမယ်အဲ့ဒါမှ sexual harassment လုပ်တာတွေမျိုးဖြစ်လာမယ်ပေါ့နော်ယောက်ျားလေးတွေလည်းကြာအဲ့ဒါကိုနားလည်ပေးနိုင်လာတော့မိန်းလေးတွေအဲ့လိုမျိုးမလုပ်ရဘူးဆိုတာတည်လာတဲ့အတွက်ကြောင့်မို့လို့တင်တယ်ဒါပေမဲ့သူအနေထားတိုင်းပေါ့နော်အနေထားတစ်ခုထိတော့တင်တယ်လို့ထင်ပါတယ်ဟုတ်ဒါဆိုညီမကပေါ့နော် Sex Education အနေနဲ့ဘယ်အသက်အရွယ်လောက်ကစပြီးတော့တင်တယ်လို့ထင်လဲမသိဘူးဗျညီမထင်တော့ပေါ့နော်ဟိုးငယ်ငယ်လေးတွေကစတည်တင်တယ်ဒါပေမဲ့အသက်အရွယ်ပိုင်းခြားလိုက်တော့မတူဘူးပေါ့နော်ကလေးဆိုရင်လည်းပဲကလေးဆိုလို့ရှိရင်ငယ်ငယ်တွေကကိုယ့်ရဲ့အင်္ဂါအလိုမျိုးပေါ့နော်မထိတင်ဘူးမတွေးတင်ဘူးတခြားယောက်ျားလေးတွေလုပ်ရင်ဘယ်လိုဖြစ်မလဲဆိုတာမျိုးဟိုနော်အခြေခံ basic လောက်တင်ထားတင်တယ်ကြီးလာတော့မှအသက်နည်းနည်းပြိုဖော်ဝင်လာလို့ရှိရင်ပဲချင်းပြိုဖော်ဝင်တက်လဲဆိုတော့အဲ့လိုမျိုးပေါ့နော်သူအသက်အရွယ်ပိုင်းခြားလိုက်တစ်ဆင့်ချင်းတွေတင်တယ်ဒါပေမဲ့ဟိုးငယ်ငယ်တွေကတော့တည်တင်တယ်ဒါပေမဲ့တီးရမယ့် content တွေတော့မတူဘူးပေါ့နော်အဲ့လိုမျိုးတော့တဖြည်းဖြည်းတင်ပေးတင်လို့ထင်တယ်ဟုတ်ကဲ့ပါတကယ်လို့ Sex Education ပေါ့နော်ကျောင်းမှာမတင်ခဲနဲ့ကိုယ့်အကိုလေးလာဖြစ်မယ်ဆိုရင်ဘယ်လိုနေရာမျိုးတွေကလေးလာပို့ပြီးတော့ကိုယ့်အတွက်အကျိုးရှိမယ်ထင်တယ်အခုခေတ်ကပေါ့နော် social media တွေပေါ်မှာလည်းလေးလာလို့ရတယ်အခုနောက်ပိုင်းဆိုပို့ပြီးတော့ပွင့်လင်းလာတယ်ပွင့်လင်းလာဆိုဥပမာဆရာဖြိုးတီဟာတို့တခြား Sex Education နဲ့ပတ်သက်ပြီးတော့လေညဝေပေးနေတဲ့နေရာတွေအများကြီးဆိုတော့လေလေးလာမယ့်နေရာတွေအများကြီး YouTube တို့Google တို့မှာလည်းအဲ့လိုတကူလေးလာလို့ရတာပေါ့နော်ဟုတ်ကဲ့ပါညီမအခုလိုဖြစ်ဖြစ်တဲ့ကျေးဇူးတင်ပါဗျကျေးဇူးပါကိုမင်္ဂလာပါညီလေးမင်္ဂလာပါโอเคအဖြူစိမ့်နေတယ်ဆိုတော့ကြားပြန်လာလားပြန်လာတော့ကိုတို့ YES Channel ရပါတော့လူငယ်တွေနဲ့ပတ်သက်တဲ့မေးခွန်းလေးမေးချင်လို့ဖြေပေးပါလားโอเคမေးချင်တာပေါ့နော်ဟို online မှာလည်း trend ဖြစ်နေတယ် Sex Education ကကျောင်းတွေမှာအဖြူစိမ့်ကျောင်းသားတွေမှာတင်တော့မယ်လို့သတင်းကြားနေရအဲ့ပေါ်ညီလေးအနေနဲ့ဘယ်လိုခံစားမိလဲ Sex Education ကိုကျောင်းမှာတင်လားမတင်ဘူးလားမတင်ဘူးလို့ထင်မတင်ဘူးညီလေးရောဘာမှမထူကြဘူးလို့တကယ်ဘာမှမထူကြဘူးတင်လဲတင်မတင်လဲမတင်နဲ့โอเคညီလေးအနေနဲ့ရောကျွန်တော်လည်းဟိုကမတင်လဲတင်ရမတင်လဲရတယ်ပေါ့ဘာမှမထူကြဘူးတင်မတင်နဲ့ရတယ်โอเคပေါ့နော်ဟုတ်ကဲ့ပါဒါဆို Sex Education ကကျောင်းမှာတင်လဲတင်မတင်လဲနေကိစ္စတော့တိတ်မရှိဘူးပေါ့အဲ့လိုခံစားရပါတော့ဟုတ်ကဲ့ပါညီလေးအခုလိုဖြစ်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ကျေးဇူးပါမင်္ဂလာပါညီလေးမင်္ဂလာပါကိုအခုတော့ YES Channel ရပါဟုတ်မိကလေးမေးချင်လို့လူငယ်တွေနဲ့ပတ်သက်တဲ့မိကလေးဖြေပေးမလားရပါโอเคရဆိုအကိုမေးမယ်ပေါ့နော်ညီလေးလူပြိုဆက်လားစစ်တာပေါ့စစ်တာပေါ့နော်ကိုမေးမှအဲ့ဒါမဟုတ်စလိုက်တာပါညီလေးโอเคကိုမေးမယ်မိကွာပေါ့ပါပဲညီလေးပေါ့နော်ကိုနှုံးဘယ်လိုသုံးပြရမလဲဆိုတော့သိလားဟုတ်သိတော့သိပါတယ်လို့ဘယ်လိုသိရလဲမသိဘူးရဘယ်လိုသိရလဲဆိုတော့ဘယ်လိုပြောမလဲကွယ်ဒီ internet ပေါ် Sex Education အကြောင်းနည်းနည်းပါလေ့လာရင်းနဲ့သိတာပေါ့ဟုတ်ဟုတ်ပြီနော်တကယ်လို့ပေါ့နော်ညီလေးအရေးကြုံလို့ပေါ့နော်ကိုနှုံးကိုမီနီမတ်တို့ဘာလို့ကသွားဝယ်ရမယ်ဆိုရင်သွားဝယ်ကရှက်မလားနည်းနည်းတော့ရှက်ပါပေါ့နည်းနည်းတော့ရှက်မှာပေါ့တကယ်လို့မရှက်အောင်မတိမတာဝယ်မယ်ဆိုဘယ်လိုဝယ်မလဲဟိုတခုခုနဲ့ရောဝယ်လေတခုခုနဲ့ရောဝယ်လိုက်ဟုတ်နောက်ဆုံးတစ်ခုမေးချင်တာပါနော်မြန်မာနိုင်ငံမှာ Sex Education ကလည်းတင်မယ်လို့ကြားရတယ်အဲ့လိုအနေနဲ့ဘာသာရပ်တစ်ခုအနေနဲ့ Sex Education တင်ရမယ်ဆိုတင်တယ်လို့ထင်လားမတင်ဘူးထင်လားဟုတ်တင်တယ်လို့ထင်ပါဘာလို့လဲဆိုတော့ Sex Education ဆိုဒီလူတွေကဒီဟိုကိစ္စတွေနဲ့ပဲအထင်မှားလားဒီအမှန်ကဒီလိမ်မိုင်းဆိုင်ရာယောဂတွေပါရက်စာအကုန်လုံးဆိုတော့ဟုတ်တင်တယ်လို့ထင်ပါတယ်ဟုတ်ကဲ့ပါညီလေးခုလိုဖြစ်ဖြစ်တော့ကျေးဇူးပါဟုတ်ကျေးဇူးပါမင်္ဂလာပါညီမရေမင်္ဂလာပါအကိုက YES Channel ရပါလူငယ်တွေနဲ့ပတ်သက်တဲ့မိကိုလေးမေးချင်လို့ဟုတ်ကဲ့ရှင်မိကိုနည်းနည်းကြမ်းမယ်နော်ရလားပထမဆုံးမေးချင်တာကပေါ့နော် living together ကိုညီမအနေနဲ့ဘယ်လိုနားလဲတာလဲမသိဘူး living together ကိုညီမအနေနဲ့ကတော့ဟိုဒီမြန်မာနိုင်ငံမှာဆိုလို့ရှိရင်တော့တိတ်ပြီးတော့ဟို living together လို့ပြောလိုက်တာ sex လို့ပဲမြင်တယ်ပေါ့နော်ဒါပေမဲ့အဲ့လိုမဟုတ်ဘဲနဲ့အတူနေတဲ့အချိန်မှာဟိုတယောက်နဲ့တယောက်ပို့ပြီးတော့ mental support ပေးတာတို့ပြီးတယောက်အကြောင်းတယောက်ပို့တယောက်နေသိတယ်လို့တော့မြင်တယ်ဟုတ်နောက်မေးခွန်းလေးကဒီထက်ပိုကြမ်းပါပဲနောက်မေးခွန်းလေးမေးချင်တာကပေါ့နော်တကယ်လို့ညီမ sex လုပ်တဲ့ခါကျရင်ကိုနှုံးသုံးတာနဲ့ဆေးတောက်တာဘယ်ကပို့ပြီးတော့ကာကွယ်ပေးမယ်လို့ထင်လဲကွန်ဒိုသုံးတာပို့ပြီးအဆင်ပြေတယ်ဘာလို့လဲဆိုတော့မဖြစ်ခင်ကြိုတင်ကာကွယ်တာပို့ပြီးတော့ကောင်းတယ်လေဟုတ်နောက်မေးခွန်းလေးကတော့ဗောနော်ဒါကတော့ online မှာလည်း trend ဖြစ်နေ Sex Education ကိုကျောင်းသင်ခန်းစာတွေမှာဘာသာရပ်အနေနဲ့ထည့်မယ်လို့ပြောနေကြပါဘောဘယ်လိုခံစားရလဲမသိဘူးဟုတ်ပို့ပြီးတော့ကောင်းပါတယ်ဘာလို့လဲဆိုတော့အဲ့ဒါလူတိုင်းသိထားတဲ့အရာမို့လို့လေဟုတ်ညီမအနေနဲ့ Sex Education ကျောင်းကိုလေးလာပြစ်လားမသိဘူးဟ
ဟုတ်ညီမကတော့ဟို awareness ပေးရတင်တန်းနေပြီးတော့ဟိုဖုန်းထဲမှာလည်း post တွေတင်ထားရရှိရပေါ့နော်အဲ့လိုတွေကနေလေးလာဖြစ်ပါတယ်ဟုတ်โอเคပါကျေးဇူးပါအခုလိုဖြည့်ပေးတဲ့ကျေးဇူးတင်ပါတယ်မင်္ဂလာပါကိုကြီးဟုတ်ကဲ့မင်္ဂလာပါကျွန်တော်တို့က Yes Channel ကပါမေးခွန်းလေးနဲ့မေးချင်လို့ပါလူငယ်တွေနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့မေးပါဗျဒါဆိုမေးခွန်းနဲ့ကြားမယ်နော်ဟုတ်ကဲ့ပါဟုတ်ကဲ့အဆင်ပြေရဆိုရင်ကျွန်တော်မေးချင်တာကဘရိုပေါ့နော်ကွန်တုံးကိုသိလားဟုတ်ကဲ့သိရဗျကွန်တုံးဘယ်လိုသုံးပြရမလဲဆိုတော့သိလားဘရိုဟုတ်ကွန်တုံးကဟိုနှစ်မျိုးရှိမယ်ပေါ့ကျွန်တော်သိတယ်တော့ယောက်ျားလေးအတွက်လည်းရှိမယ်မိန်းကလေးအတွက်လည်းရှိမယ်ပေါ့ဒါဟိုလိမ်မဆက်ဆက်ခင်ဟိုအသုံးပြုလို့လိုရမယ်ပေါ့တကယ်လို့ကိုဝင်မရအောင်ကွန်တုံးကအများကြီးကာကွယ်ပေးနိုင်တယ်လို့ထင်ပါလားဟို100%တော့ကာကွယ်ပေးနိုင်တယ်လို့မထင်ဘူးပေါ့တခြားလိုအပ်တဲ့ဒီဆေးတွေပါလည်းသုံးဖို့လိုအပ်မယ်ပေါ့တကယ်လို့ပေါ့နော်ကွန်တုံးကိုစိုက်မှာသွားဝယ်ခါကြရင်ကွန်တုံးမျိုးစားဘယ်နှမျိုးစားလောက်ရှိမယ်လို့ထင်လဲဘရိုဈေးကွက်ထဲမှာတော့အများကြီးပဲဗျအများကြီးပဲရှိပါတယ်ဘရိုသုံးဘူးလားမသုံးဘူးဗျဟုတ်ကဲ့ပါဟုတ်ကဲ့အခုလိုဖြစ်ပြတော့ကျေးဇူးတင်ပါတယ်နော်ဘရိုကျေးဇူးပါဟုတ်ပါကိုက Yes Channel ရပါမေးတော့တက်ထုတ်တာဒီလိုမျိုးဒီမှာနော်โอเคဒီတိုက်ရွယ်ကိုလုံးလုံးလာတော့တော့ရဒီတော့ဘာလို့တော့ဒီမှာဆောက်လာပါအခုဒီလိုစတယ်ဆက်ပါဆက်ပါတော့ဝါအောင်ဒီလိုစတယ်ဟောဟုတ်ကဲ့ဒီလိုပေါ့နော်ဒီကဟာပေါ်ရတယ်နော်ဒီနော်ဝါနော်တော့တူတယ်နားတော့ပေါ်ရတယ်ဘုံဘုံနဲ့အဲ့ဒါဒီအဲ့ဒါကျွန်တော်ယောဂမျိုးတွေစက်ပါတယ်ဒီကနေ့အဲ့ဒါဒီလည်းညမှာဖြစ်တယ်ဆိုတော့ဒီကအရင်ကတော့လည်းပြောရတယ်ဘာလို့မဆက်ပြီးတော့ဒီကစားလက်ဆောင်အဲ့တော့ဆက်ပြီးအဲ့ရန်ကြီးပါလို့တင်တယ်နော်အဲ့ဒီဟာလည်းကျွန်တော်အဲ့ဒါကျတော့ဒီနေ့ကဟိုတေးတွေပါတော့တင်နေတယ်ဟုတ်ကဲ့ပါညီလေးဒီလိုပြည့်တဲ့ဆိုတော့ကဲဒီနေ့မှာတော့ Yes Channel ကနေပြီးတော့လူငယ်တွေနဲ့ပတ်သက်ပြီး Sex Education ကိုမေးခဲ့ပြီးပဲဖြစ်ပါတယ်အဲ့တော့နောက်ထပ်လာမယ့် program တွေကိုစောင့်ကြည့်ကြခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ YouTube ကို subscribe လုပ်ဖို့တော့လုံးဝမေးပါနဲ့ဒီမှာ link ပေးထားပါတယ်အားလုံးကနောက်ထပ် program တွေမှာထပ်တွေ့ပါဗျာ